大家好，我是严老师。快到电动节了，电动节တရင်ကျမီထုံပွဲတော်တနည်းအားဖြင့်မီထုံပွဲတော်ပြောတာဖြစ်ပါတယ်။拜佛ကတော့ဒီတနည်းအားဖြင့်ဦးချကြောတာမျိုးပြောတာဖြစ်ပါတယ်။或者磕头သူကလည်းဒီတိုင်းဦးချကြောတာမျိုးပြောတာဖြစ်ပါတယ်။电灯မီထုံခြင်းဒီနည်းအားဖြင့်မီးညှိပူဇော်တာမျိုးပြောတာဖြစ်ပါတယ်။放天灯မီးပုံးလွှတ်တင်ခြင်းဒီနည်းအားဖြင့်မီးပုံးလွှတ်တာကိုပြောတာဖြစ်ပါတယ်။灯笼မီးပုံး蜡烛ဖယောင်းတိုင်彩灯ရောင်စုံမီးသီး热闹စီစီကားကားတနည်းအားဖြင့်စီကားတိုင်းမြိုက်စွာတနည်းအားဖြင့်လူစီကားတာမျိုးပြောဖြစ်ပါတယ်။到电动节的时候呢，我们缅甸特别热闹。祝大家电动节快乐，拜拜。